စစ်စင်ရဲ့တက်တုံညာနှစ်ကောင်အရှိန်ကောင်းလာတာနဲ့အမျှရှမ်းမြောက်ကတရုတ်ရင်းနှီးမြုပ်နှံမှုတွေပေါ်ရိုက်ခတ်မှုတွေလည်းရှိလာပါတယ်ပထမဆုံးနှစ်နိုင်ငံနယ်စပ်ကုန်သွယ်ရေးရဲ့97ရာခိုင်နှုန်းရှိတဲ့ကုန်သွယ်မှုရပ်ဆိုင်းသွားပါတယ်မူဆယ်ချင်းရွှေဟော်ကုန်သွယ်ရေးစခန်းတွေလက်ပတ်မှုရပ်ဆိုင်းသွားတာကြောင့်ပါချင်းရွှေဟော်နန်ခမ်းနဲ့ကျူကုတ်ပန်ဆိုင်ကိုလည်းညီနောင်မဟာမိတ်တွေကတင်ခဲ့ပါတယ်အဲ့ဒီနေရာတွေမှာနယ်စပ်စီးပွားရေးပူးပေါင်းဆောင်ရွက်မှုစုံတွေတည်ဆောက်ဖို့လည်းရှိနေတာပါအခြားစီမံကိန်းတွေရှိနေတဲ့နေရာ9ခုထပ်မံတယ်လေတစိ့တစ်ပိုင်းထိန်းချုပ်ခံခဲ့ရပါတယ်ဒီထဲမှာတရုတ်မြန်မာစီးပွားရေးစင်းညံ CMEC ရောက်ကစီမံကိန်းတွေလည်းပါပါတယ်လမ်းချမ်းမဲခေါင်စီမံ LMC နဲ့ကုန်းတွင်းရေချောင်စင်းညံတဲ့ ILSDC တို့နဲ့ဆက်ဆက်တာတွေလည်းပါပါတယ်မြန်မာနိုင်ငံမှာရှိနေတဲ့တရုတ်ရင်းနှီးမြှုပ်နှံမှုတွေရဲ့ထက်ဝက်နေပါရှမ်းပြည်နယ်မြောက်ပိုင်းဒေသမှာရှိနေပါတယ်။စစ်စင်ရေးတစ်တုံညာနှစ်ကောင်ဟာတရုတ်နိုင်ငံရဲ့ရင်းနှီးမြှုပ်နှံမှုတွေပေါ်တက်ရောက်မှုကြီးခဲ့ပါတယ်။မြန်မာတိုင်းနိုင်ငံလုံးမှာ CMEC စီမံကိန်း23ခုရှိပါတယ်။၅ခုကရှမ်းမြောက်ဒေသမှာရှိနေပြီးတန်ဖိုးအဖြစ်အမေရိကန်ဒေါ်လာ 13.32 ဘီလီယံအထိရှိပါတယ်။အခြားတရုတ်စီမံကိန်း3ခုထပ်ရှိနေပြီးတန်ဖိုးအမေရိကန်ဒေါ်လာ 3.64 ဘီလီယံပါအဲ့ဒီနှစ်ခုပေါင်းရင်အမေရိကန်ဒေါ်လာ 16.65 ဘီလီယံတန်ကြီးရှိပါတယ်တနိုင်ငံလုံးမှာရှိတဲ့ CMEC စီမံကိန်း23ခုတန်ဖိုးနဲ့ရှင်ရင်ထက်ဝက်နေပါပါပဲကုန်သွယ်မှုရပ်ဆိုင်းသွားတဲ့မူဆယ်နဲ့ချင်းရွှေဟော်နယ်စပ်ကိန်းနှစ်ခုရဲ့တရက်ကုန်သွယ်မှုကအမေရိကန်ဒေါ်လာ6,000နေပါရှိပါတယ်။မူဆယ်နယ်စပ်စခန်းရဲ့တရက်ဖြန်းများကုန်သွယ်မှုကအမေရိကန်ဒေါ်လာ9,000ကျော်ပါတယ်။ဒီထက်မှာတရုတ်ဘက်ကတင်ပို့မှုတန်ဖိုးကအမေရိကန်ဒေါ်လာ6,000ကျော်ရှိပါတယ်။ချင်းရွှေဟော်မှာတော့တရက်ဖြန်းများကုန်သွယ်မှုအမေရိကန်ဒေါ်လာ 1.58 သန်းရှိပါတယ်။အာဏာသိမ်းအလောနိုင်ငံတကာနဲ့ကုန်သွယ်မှုကတလကိုဖြန်းပြအမေရိကန်ဒေါ်လာ 2.6 ဘီလီယံကျော်ပါတယ်ဒီထဲကဆယ်ရာခိုင်နှုန်းနီးပါးမူဆယ်နဲ့ချင်းရွှေဟော်ကလာတဲ့ကုန်သွယ်မှုတွေဖြစ်ပါတယ်စစ်စင်ရေးတည်တုံညာနှစ်ခေါင်ဟာလက်ဆက်ကုန်သွယ်မှုနဲ့ကုန်စည်စည်းစင်းမှုတွေကိုပါရပ်တန့်စေခဲ့တာကြောင့်ကုန်သွယ်တွေသာမကစားသုံးသူတွေပါအခက်ကြုံလာနိုင်ပါတယ်ကုန်ပစ္စည်းတက်လက်မှုတွေနဲ့ကုန်စည်နှုန်းကြီးမြင့်တာတွေဆက်ပြီးဖြစ်လာနိုင်ပါတယ်ရခိုင်ပြည်နယ်နဲ့ချင်းပြည်နယ်ကတိုက်ပွဲတွေကလည်းလက်ဆက်ကုန်သွယ်ရေးတွေပေါ်ရိုက်ခတ်နေအောင်မှာပါပဲလက်ရှိအချိန်ထိတော့တရုတ်နိုင်ငံဘက်ကပြောရူးပြောစင်တွေကိုပဲဆက်ပြောနေပါတယ်အပြည့်ရကြဖို့လက်ဆက်လုံခြုံရေးနဲ့တည်ငြိမ်ရေးကိုအမှတ်ကန်ချက်ပေးဖို့စားတဲ့ကိစ္စတွေပါပဲလက်ဆက်ဖြတ်ကျော်ရေးနယ်ပိုက်လိုင်းနဲ့ပတ်သက်ပြီးမှတ်ချက်ပေးတာတော့ရှိရပါတယ်ရေးနယ်ပိုက်လိုင်းဟာနှစ်နိုင်ငံကြားအရေးပါပြီးထိခိုက်မှုမရှိသေးဘူးလို့ပြောထားတာပါ